2022 ခု February 1 ရက်မှ December 31 ရက်ထိ ရန်ကုန်တိုင်း ဒေသကြီး ရင်းနှီးမြှုပ်နှံမှု ကော်မတီမှ မြန်မာနိုင်ငံသား ရင်းနှီးမြှုပ်နှံမှု 9 ခုကို စက်မှုကဏ္ဍမှ ရင်းနှီးမြှုပ်နှံခွင့် ပေးခဲ့ပြီး နိုင်ငံသား ရင်းနှီးမြှုပ်နှံမှု 6 ခုကို ရင်းနှီးမြှုပ်နှံခွင့် ပေးခဲ့ကြောင်း သိရပါတယ်။ အဲ့ဒီလိုရင်းနှီးမြှုပ်နှံမှု ပေးရမှာ မြန်မာနိုင်ငံသား ရင်းနှီးမြှုပ်နှံမှု လုပ်ငန်းမှာ ငွေကျပ်သန်းပေါင်း 1116.14 တန်းနဲ့ နိုင်ငံသား ရင်းနှီးမြှုပ်နှံမှု လုပ်ငန်းမှာ American Dollar တန်းပေါင်း 19.89 တန်း ရင်းနှီးမြှုပ်နှံ ကြကြောင်း သိရပါတယ်။ အဲ့ဒီလို ပြည်တွင်းပြည်ပ ရင်းနှီးမြှုပ်နှံမှု လုပ်ငန်းများ ဆောင်ရွက်လာမှု ကြောင့် ရန်ကုန်တိုင်း ဒေသကြီး အတွင်း မြန်မာနိုင်ငံသား ရင်းနှီးမြှုပ်နှံမှု လုပ်ငန်းများ တွင် ပြည်တွင်းအလုပ်ကိုင်း 1133 ဦး ပြည်ပ အလုပ်ကိုင်း 22 ဦး နိုင်ငံသား ရင်းနှီးမြှုပ်နှံမှု လုပ်ငန်းများ တွင် ပြည်တွင်းအလုပ်ကိုင်း 13610 ဦး ပြည်ပ အလုပ်ကိုင်း 163 ဦး တိလဝအထူးစီးပွားရေးဆောင်နှင့် ပြည်တွင်းအလုပ်ကိုင်း 90 ဦး ပြည်ပ အလုပ်ကိုင်း 14 ဦး စုစုပေါင်း ပြည်တွင်းအလုပ်ကိုင်း ခွင်လန်း 14833 ဦး ပြည်ပ အလုပ်ကိုင်း ခွင်လန်း 199 ဦးကို ဖန်တီးပေးနိုင်ခဲ့ကြောင်း သိရှိရပါတယ်။ ရန်ကုန်တိုင်း ဒေသကြီး ရင်းနှီးမြှုပ်နှံမှု ကော်မတီ အနေနဲ့ ရင်းနှီးမြှုပ်နှံမှု လုပ်ငန်းများကိုဥပဒေနဲ့ အညီ စီစစ်ခွင့်ပြုပေးလျက် ရှိကြောင်း ရန်ကုန်တိုင်း ဒေသကြီး စီးပွားရေးဖွံ့ဖြိုးတိုးတက်ရေး လုပ်ငန်း ကော်မတီမှသိရှိရပါတယ်။